အားလုံးပဲမင်္ဂလာပါခင်ဗျာအတန်စာအုပ် YouTube Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဟန်ငိမ့်အောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဖတ်ပြပေးသွားမယ့်ဝတ္ထုလေးကတော့ဆရာကြည်တော်ရေးသားတဲ့ပြုတ်ထွက်သွားသောကျိုးရိုးစစ်ကလေးများစောက်ထဲမှမူပိုင်ခွင့်မဲတူလေးနဲ့ရော့စတီဝဆိုတဲ့ဟာသဝတ္ထုလေးပဲဖြစ်ပါတယ်ဗီဒီယိုလေးမစတင်ခင်စာချစ်သူတို့ကကျွန်တော်တို့ Channel လေးကို Like and Subscribe လုပ်ရသေးရင်လှုပ်ပြီးကြဖို့နဲ့VPN ခံကားကြည့်ပေးခြင်းဖြင့်အားဖြည့်ပေးကြဖို့တောင်းဆိုလိုက်ရပါတယ်ခင်ဗျာမိုဘိုင်းကွင်းမဲတိုလီနဲ့ရော့စတီဘို့ဟလူးပါနီကောင်းလားမတွေ့တာကြလို့ပိုးတောင်အိုစားသွားတယ်လို့ပဲလွန်စွာပီတာသောအင်္ဂလိပ်စကားဖြင့်အားရဝန်သာနှုတ်ဆက်လိုက်သောသပင်းထောင်းထောင်းနှာရောင်ကောက်ကောက်နှစ်ဖူးမောက်မောက်ဖနှောက်ရှိရှိအတန်ပြပြအင်္ဂလိပ်ကြီးတူကြောင်းကျွန်ုပ်လည်းရုတ်တရက်မမတ်မိနိုင်ပဲဇဝေဇဝါဖြစ်သွားရလိမ့်သည်ထို့ကြောင့် No နေစမ်းပါဦးမောင်ရဘသူတော့တွေ့ဘူးတလို့တော့အရှိသာဒီလောက်ယူစုပုံထောင်းရင်ငါတို့မျိုးတွေကတော့မဟုတ်တော့ပါဘူးကျွန်တော်ဒီကကြောင်ထိုမျက်နှာဖြူသည်ဟဟပက်ပက်ရေးပြီးအဘတို့လိုမျက်နှာရှိမျိုးတွေကမဟုတ်ပါဘူးဗျရဲ့အဘမမမီးတော့ထင်နေကျွန်တော်အဘရဲ့မိတ်ဆွေကဘာကျော်အစိုးရော့စတီဘို့လေထိုတော့မှကျွန်တော်လဲသူ့ဤအင်္ဂါရုပ်ကိုပတ်မိပြီးအာရဝန်တာဖြစ်ဟိဘသူမျက်မှတ်တယ်မောင်ရော့စတီဇွန်အဲ့လေရော့စတီဘို့ကြီးကိုမတွေ့တာကြပြီနော်မတွေ့တာကြတော့စိတ်ထဲဇဝေဇဝါဖြစ်နေတာဒါနဲ့မင်း morally တယောက်နဲ့ယူလိုက်ပြီဆိုသပင်အရောအဖြူအောင်ဆုတ်ထားတာလားနေရောကောင်းရဲ့လားနင်းနဲ့ဝါလာတယ်နော်အားသေးတွေစားလို့ဖြစ်မယ်သပင်နေကထောင်းနေတော့မယ်နော်တင်းငိမ့်မှာရောငရှိနေထောင်းပြသေးလားဒါနဲ့မောင်ရဲ့မယားကြီးနဲ့ကွာလိုက်ပြီဆိုမာစီဒီကာကြီးနဲ့တိုက်မိတာဘာဖြစ်သွားသေးလဲမြန်မာထမင်းကြီးရောစန့်စာကြည့်ပြီလားအစင်ရောပြီရဲ့လားအခုဘာကိစ္စနဲ့လာတာလဲအပျော်လားအလေလားကျွန်တော်ဤဝန်တာအာရအမေကိုရော့စတီဘုံမှာလဲအာရဝန်တာပြန်ဖြစ်ဤဟုတ်ကဲ့ကြာပါပြီဟုတ်ကဲ့မော်ဒယ်လေးနဲ့ယူလိုက်ပါပြီမစိုးပါဘူးအရင်ကတိုက်မှာပဲဟုတ်ကဲ့ကောင်းပါတယ်ဟုတ်ကဲ့ထောင်းနေတော့မှာပဲအားစီစားလို့ဖြစ်မှာပါဒါကလဲဝန္ဒနာရဆိုတော့ထောင်းပါတယ်မြားကြီးနဲ့ကွာလိုက်ပါပြီနောက်ပိုင်းတော့နင်းနဲ့ချိန်သွားတာပေါ့စမ်းစာကြည့်ပြပါပြီအဆင်ပြေပါတယ်အခုအောင်မလီမော်လိုက်တာပါရဲ့ဘီလူတွေမြင်ရက်တချင်းစုံနေတယ်လို့ထင်နေအောင်မယ်ဖြည်းဖြည်းမိပါပါရဲ့ထို့တော့မှကျွန်တော်လဲမတွေ့တာကြလို့ဝမ်းသာလို့ပါကွာဒါနဲ့အခုကောင်မလေးကကလေးရပြီလားမာစီဒီရောအနောက်ပိုင်းတော်တော်ချိန်သွားလားမင်းကန်းကပိုးလန်လာတယ်လို့ပဲမောင်ရင်ခွေတွေရောထွက်သေးလားစတေဂျိုးလိုက်နေဆိုနေစို့ပြီးခဲ့တဲ့နေ့ကမောင်ရင်ငွေတွေလိမ့်သွားတယ်မန်နေဂျာရောအခုအသက်ဘယ်လောက်ရှိပြီလဲမငယ်တော့ဘူးတင်နေဘယ်တော့ပြန်မလဲမေရကြီးရောတရားဆွဲသေးလားကျွန်တော်ဤဒုတိယမိကိုသူ့မှမဆိုင်မတော်ဘင်းအခုကောင်မလေးနဲ့ကလေးမြသေးပါဘူးနောက်ပိုင်းတော့လက်နှစ်သိလောက်ချိန်သွားတာပေါ့လမ်းနေတာကငိုလာမှာဟုတ်ကဲ့ပြီးခဲ့တဲ့နေ့ကတော့ထွက်သွားသေးပါတယ်ရှိုးတွေကတော့ဆိုးပြစ်ပါတယ်မနေ့ကတော့ပြန်မတွေ့တော့ပါဘူးမိရဲ့ကြီးကတော့ဆွဲတာပေါ့မပြန်သေးဩဘရဲ့မောလိုက်တာအီစီမိလေရပါတယ်သူမြင့်မြင်းနေရင်ဖြစ်တဲ့ဒီနေုံမယ်ထို့တော့မှကျွန်တော်လဲအေးပါကွာငါကဝမ်းသာလို့ပါကွာမတွေ့တာလဲကြတော့မိစရာတွေကများနေရပေါ့ဒါနဲ့ကျွန်တော်စကားမစမိပင်သူဟာနေပါဦးဘရဲ့မိစရာရှိရာတွေနောက်မှမိပါအောင်အခုကျွန်တော်ရဲ့ line ကိစ္စကိုအရင်ဆွေးနွေးရအောင်အေးကျွန်တော်လည်းအဲ့ဒီကိစ္စကိုမေးမလို့မောင်ရင်ဘိုက်ထဲမှာမုတ်စိမ်မွေးအရှိကြီးနဲ့ဘူးရောရောင်းရောင်းရသိရောင်းရောင်းစိတ်တူးကြီးရှိနေပုံရတယ်မောင်ရင်ကကြိုးသိနေတယ်ဆိုတော့ကန်ကန် line ကိစ္စပြောပါဦး Rusty ကတပြင်းကိုခလေးလေးခြားသည်ပြီးမှဖြည်းညင်းစွာဖြင့်ကျွန်တော်မိုဘိုင်းဝင်းကိစ္စလာတာပါဘလို့ Rusty ကတပြင်းကိုဖြည်းညင်းစွာခြားလိုက်ပြီဒီမှာကျွန်တော်တချင်းတွေကိုကျွန်တော်ကွန်ပျူတာမပြုဘဲနဲ့ copy လုပ်သီးဆိုးနေတာကိုသိရလို့ရောကြီးတောင်းဖို့လာခဲ့တာပါ။ဟေး?သူ့ဒီစကားကြောင့်ကျွန်တော်လည်းဘာပြန်ပြောမှမသိလောက်အောင်တူရီသွားမိ၏။ဟုတ်ပေ၏။အနီတငယ် Rusty ဘို့ဤတချင်းများကိုကျွန်တော်တို့စီမှမြမဆိုးကြော်များကွန်ပျူတာမပြုဘဲသီးဆိုးနေကြသည်မှာမနေလား။သူ့ဤတချင်းများကို copy လုပ်သီးဆိုးခဲ့သူတိုင်းကိုရောကြီးတောင်းပြီဆိုတာကအဆိုးကြော်တော်တော်များများလွတ်ဖွယ်ရမရှိ။ခွင့်ပြုချက်မရှိဘဲတီးဆိုးတီးအတွက်တရားစွမ်းပြီဆိုတာလဲခက်ရချင်းဟင်အဲ့တော့မောင်ရင်ကဘလို့လုပ်ချင်တော့ရော့စတီဝခိတငိမ့်သက်သွား၏အတန်ကြာမှကျွန်တော်ကတော့တရားမစွဲချင်ပါဘူးသူတို့နဲ့ညီပြီးရော်ကြီးပဲတောင်းချင်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီဟိုလာတဲ့ဈေးကလည်းထောင်းနေပြီလေရင်စီလုံးငားခဲ့တဲ့ဈေးရိတ်စင်ကာပူမှာခိတတက်ခဲ့တဲ့ဈေးရိတ်နောက်ဒီကဟိုတယ်ဈေးတွေနဲ့စားစိတ်တွေပါပေါင်းလိုက်ရင်အင်္ဂလန်ပြန်ဖို့လမ်းစိတ်တော့မရှိတော့ဘူး
ဒါကြောင့်သူတို့စီကယောဂျီရမအပြန်အလှန်စီရတော့မှာဗျ။အဲ့ဒါကြောင့်ဝေးရအောင်ယောဂျီပဲတောင်းခြင်းနေ။ယောဂျီယောဂျီလွယ်လာသည့်ကိစ္စတော့မဟုတ်။သူတို့နိုင်ငံတွင်ဤကိသို့တခြင်းပုံပေါင်းများစွာစုဖို့မပြောနဲ့။တခြင်းလေးတစ်ပါးတူသွားရင်ပင်တောင်းသည့်ယောဂျီမှာဒေါ်လာ30ကျော်။အခုကျွန်တော်စီမှာသူမတီးပဲခွင့်ပြုချက်ယူမပဲတည်ဆိုထားသည့်အပေါ်မှာမနေပြီ။တည်ပြီ။အေးအဲ့ဒီတော့ကျွန်တော်ကအဘဒီမှာယက်တိယက်တိတမတမတ်ရှိရသူဆိုတော့အဘပဲဦးစီးပြီးအေးသူကလို့ဖြစ်ရင်ကျွန်ုပ်ဤတရင်ပေးမှုကြောင့်ကဘာကျော်ဆိုတော့ရော့စတီဘောရောက်နေကြောင်းမှာတော်မီပမာတမှုဟုတ်ချင်းပြက်နှံသွားလေတော့သည်ထိုတရင်ကြောင့်ကျွန်တို့စီမှာနိုင်ငံကျော်အစိုးကျော်များသည်လည်းရော့စတီဘောကိုမျက်ဝါးထင်ထင်တွေ့လိုသူရော့စတီဘောကိုဥတော်လှုပ်လို့သူများဖြင့်ပွေကြီးပွေငယ်အသက်သက်ဖြင့်ရောက်လာလေသည်ထိုထက်တွင်သူတချင်းများကိုအများဆုံးတီဆိုထားသည့်အဆိုကျော်မှာအသေးဆုံးလက်ထက်တွင်လည်းအုံပွဲငပြောပွဲနှင့်အနိတ်တငယ်မှာရော့စတီဝစ်ကိုတွေ့ရသည်နှင့်ဟာကိုရော်ဂျီကိုတွေ့ကြည့်နေရကြပြီအတော်ပဲဗျာကျွန်တော်ကကိုရော်ဂျီကိုကြားစရာမြင်စရာလို့လေးစားနေတာရောက်တော့ရခဲ့အေးစီစီပေါ့အိမ်မှာလည်းထမင်းလာကြပါဦးဒါနဲ့လိုင်းကိစ္စကိုပြောပါအောင်အလဲတက်တက်ပဲလားကိုဆို၍ရှွန်းရှွန်းဝေအောင်နှုတ်ဆက်လေသည်ရော့စတီဝစ်မှာအေးစီသွားပင်ကျွန်တော်ရဲ့ line ကိစ္စကတော့ကျွန်တော်ရဲ့တချင်း mobile ကွင်းကိစ္စပါပဲဒီကဆိုတော့ကျွန်တော်ခွင့်ပြုချက်မယူပဲကျွန်တော်တချင်းနေတီးစိုးနေကြတဲ့အတွက်ယောဂျီတောင်းကျင်လို့ပါပဲကျွန်တော်ရင်းနေထိခနေဖြစ်သွား၏ယောဂျီယောဂျီတပုတ်ဒေါ်လာ30တေးပြီမိတို့ပေးမိနေတိုးတော့ကျွန်တော်ထင်သားသလိုမဟုတ်ကျွန်တော်တို့စီမှာနိုင်ငံကျော်အစိုးကျော်မှဝမ်းသာအားရပင်အော်ဗာမြလဲမှတ်တယ် mobile ကွင်းကိစ္စကိုမသိပါဘူးကျွန်တော်ကကျွန်တော်အတန်းကိုရော်ကြီးနဲ့တထက်တဲတူလို့လေးစားလုံးလို့လားတွေ့တယ်ထင်နေတာအောင်မပြောပုံကကြည့်သူကလည်းတူသည်သူ့ကိုပြန်ပြီးလေးစားမတဲ့မိုဘိုင်းဝင်းကိစ္စကယောကြီးရဲ့လို့မဟုတ်ပါဘူးအမှုပညာကြီးပူတော်တယ်လို့ပဲသဘောထားပေါ့အခုယူမလားဘယ်လိုယူမလဲအနီနိုင်ငံကျော်စုကျော်ဤစကားကြောင့်ရော့စတီဘိုးဤမျက်နှာမှာတိမ်ကင်းလာခဲ့သူဝင်လာတော့ပြီအခုယူမှာပါကျွန်တော်လည်းဈေးပြက်နေပြီမနေ့ကတောင်ထမင်းစားဖို့မရှိလို့ဘောင်းမီတထည်သွားပေါင်လိုက်ရတယ်။အဲ့ဒါတောင်အပေါင်ဆိုင်ကနိုင်ငံခြားကလာရင်လေပြီးတယ်ပဲဆိုပြီး250ပဲပေးတယ်။အဲ့ဒါနဲ့ရုပ်ဖြစ်ပြီးရုပ်ရှင်အောက်ကဘေယာကျော်တုတ်ပဲသွားစားလိုက်ရတယ်။ခမောစီကယောကြည်အဲ့လေအမှုပညာကြီးရမှာပဲစားစိတ်နဲ့အပြန်စိတ်စင်ပြေမှာဗျ။ Rusty Voice ကိုနိုင်ငံခြားဆူကျော်မှတနာဟန်ဖြစ်စုတ်တပြီ။ကိုတော့ဖြစ်ကတနာစရာပါလား။ဒါပေမဲ့ကျွန်တော်နဲ့တွေ့ပြီဆိုတော့ဘာမှမပူနေတော့ဒီကိစ္စအားလို့အစီအပြေပြီးလို့မဲ့ကဲကဲတွေ့ကြည့်ပါအောင်ကိုရော့တခြင်းနေကျွန်တော်ဘလောက်စူထားတယ်ဆိုတာရော့စတီဝမဝန်တာအဖြစ်အပုတ်40ကျော်ပါဒါကျွန်တော်တိတိလောက်ပါပဲဘယ်နှပုတ်ကျော်တယ်ဆိုတော့မပြောရပါဘူးမြန်မာဆိုကျော်မကိုင်ထားပါတော့အပုတ်50ထားကို့မြင်စရာကြားစရာမို့ပူပူတတတွေ့ပြလိုက်မယ်ဟုတ်ပြီလားရော့စတီဝမျက်နှာဝင်းပါတက်ဝင်းပါပြီးဥကောင်းကိုလည်းပုတ်တီညိုရှောင်းတရှိရှိတင်းဆက်ဆက်ညင်ရင်ဟုတ်ကဲ့ဟုတ်ကဲ့မြမဆူကျော်လေးမရော့စတီဝစ်ကိုကျင်းနဲ့သွားတယ်လို့ကြည်ပြီ။ gain အပုံ90ကိုတပုတ်တစ်ပေါင်းနဲ့ဆိုရင်ဒေါ်လာနဲ့လား။သူ့ဤစကားမဆုံးမီရော့စတီဝစ်မအလီမြန်ဖြစ်မိ၏။မြမဆူကျော်လေးမမျက်မှောင်ကုပ်၍ဘယ်နဲ့ဒေါ်လာမှလဲဗျ။ဘယ်နဲ့ဒေါ်လာမှလဲဗျ။မြမဝင်နေပေါ့ဗျ။ရော့စတီဝစ်မျက်နှာပြတ်သွား၏။ဟေးမြမဝင်နေတစ်ပေါင်းနဲ့အေးလေဗျာဒီကနာမည်ကြီးတည်းတောင်တပုတ်သုံးသောင်းလို့ရတာခညာဘာသာခညာနိုင်ငံခြားမှာဘလောက်နာမည်ကြီးကြီးဒီမှာ Rusty Wood ဆိုဘယ်သူမှတိတာမဟုတ်ဘူးတေးရည်တင့်နေနဲ့ကျွန်တော်ကအနစ်နာခံမြေတော်မြောက်ပြီးစင်တင်ဆိုပြရတာတတောင်ရတာလွန်လာပြီတချို့ဆိုတေးရည်တင့်ဆိုတပြားမှပေးတာမဟုတ်ဘူးခမညာ Rusty Wood မျက်နာပြတ်သွားသည်နီအောင်တက်ကြည့်အောင်မယ်တပုတ်တောင်းနဲ့အပုတ်50ဆိုတော့5သိန်းဒါကိုရောရမှာနော်ဟုတ်ဟုတ်ရော့စတီဝရောင်နာနာဖြင့်ခေါင်းငိတ်၏မြမဆူကျော်လေးမှာသူ၏ဘောင်းမီထဲမှငွေများကိုထုတ်ပြီးရော့စတီဝရှိငွေ9သိန်းရည်တက်၍ချပေးလိုက်၏ရော့စတီဝသည်ငွေများကိုလိုက်လိုက်မပြုစဉ်မြမဆူကျော်ကလေးမှနင်းတို့မယူနေဘူးပြန်လို့ရအောင်မယ်ခမညာမြမဆူကျော်လေး၏စကားကြောင့်ရော့စတီဝရောင်နာနာဖြစ်သွား၏ကျွန်တော်ကကိုရော့စ်ရဲ့တန်စင်ကိုပဲသုံးပြလာဆိုတော့တီးကတော့ဝယ်ဖဲရမယ်ဒါကြောင့်စာသားရေးကတပုတ်9000နဲ့အပုတ်50 2000ခွဲပြန်လုပ်မယ်ဟုဆိုပြီးရော့စတီဝရှင်မဝ
ဝေးဘုံထဲမှာဝင်းနေသိန်းခွဲကိုပြန်နှုတ်ယူလိုက်သည်ရော့စတီဝမှာကြောင်တောင်တောင်နဲ့ဝေးဘုံကိုလက်ယူမိလို့စင်မြန်မာဆိုကြမနေုံကြံ့သေးတယ်ခမခမကနိုင်ငံသားကနေကျုပ်တို့မြန်မာပြည်ကိုရေးပို့တာမို့ကျွန်တော်တို့ကခမခွေဝဲနှားထောင်ပြီးတန်စီပြန်ယူဆိုရတာဒါကြောင့်ခွေဝဲကပြန်နှုတ်ရမယ်ခွေဝဲကတကွေ3200ဒါရင်စည်းနဲ့တွက်ပေးတာနော်ကိုရော့စ်ထွက်လာတာဘယ်နှစ်ခွေလဲ18ခွေပါရော့စတီဝရောင်းနာနာနဲ့ဖြစ်၏မြန်မာဆိုကြကလေးမှရော့စတီဝစကားကိုမိမ့်မင်ကြီးပြုံးနာတော်ပြီဟုတ်ပြီတခွေ3200နဲ့18ခွေဆို5600ကိုရောရမယ်နှစ်သိန်းခွေတည်းကပြန်လို့ယူရမယ်ဟုဆိုရင်ရော့စတီဝရှိရှိငွေပုံထဲမှာခွေဝယ်က5600ကိုပြန်နှုတ်ယူလိုက်ပြန်သည်ပြီးနောက်ရော့စတီဝကကဲကဲဒါကိုရောရမယ်တီကတသိန်း9200ဟုဆိုရင်ရော့စတီဝလက်ထက်ငွေများကိုထိုးထည့်ပေးပြီအိုးဟိုအစွန်းက2400တော့မယူပါနဲ့တော့အချင်းချင်းနေပဲဟာဟုဆိုပြီး2400ပြန်ဆွဲယူလိုက်သည်ပြီးနောက်အဲနင်းကိုကြံ့နေတယ်ရော့စတီဝမှာရရှိတတ်သောငွေများကိုအိတ်ထည့်ထရမလားပြန်ပေးချထားမလားနဲ့ရောင်းနာနာဖြစ်နေသည်မြန်မာဆိုကြော်ကလေးမှရော့စတီဝလက်ထက်မှငွေများကိုဖြတ်ကနေဆွဲလိုက်ပြီးကိုရော့စ်တချင်းတွေအများကြီးတွေကကျွန်တော်နဲ့လိုက်တဲ့တချင်းရွေးပေးတဲ့တချင်းရွေးစရာကိုပြဖို့ကြံသေးတယ်တချင်းရွေးချေကတပုတ် 2000 အပုတ် 50 ဆိုတော့တသိန်းဟုဆို၍တသိန်းပြန်လို့ယူပြန်တဲ့ဖြင့်ကျွန်တော်လည်းဤဒီမှာမတရားဘူးတင်ပြီး၍ဟေးဟေးတကယ်မင်းဟာလုံးလာပေါ့ကွာဘယ်နဲ့ကွာသူတချင်းနဲ့ဆိုသည်စားသားရေးကခွေဝဲကပြင်တချင်းရွေးကပါနှုတ်ရတယ်လို့ကြားကြားဘူးအောင်ကွာဟုဆိုလိုက်ရမြမဆိုကြော်လေးမှအလိုမကျသလိုမျက်မှောက်ခုလိုက်ပြီးဟာနှုတ်ရမှာပေါ့ဗျမနှုတ်လို့ဖြစ်မလားဒီလိုတချင်းရွေးကနှုတ်ကန်ချင်းအစကတည်းကကျွန်တော်နဲ့လိုက်တဲ့တချင်းနေကြီးပဲရွေးဆိုပြီးပေါ့ဗျအခုကကျွန်တော်နဲ့လိုက်မဲမသိမလိုက်မဲမသိအားလုံးဆိုထက်လာတာကျွန်တော်တို့လည်းကိုနဲ့လိုက်တဲ့တချင်းမြန်ပြီးထုံနှုတ်တီဆိုရတာပြီးတော့ရံတွေ့သလိုဖြင့်ကျွန်တော်ပဲလေပြီသူဆိုထက်လာတဲ့တချင်းတိုင်းကျွန်တော်ဆိုလိုက်ရင်ကဲကျွန်တော်နဲ့မလိုက်တဲ့တချင်းဆိုးနေပြီဆိုတော့ဘသူနာမည်ပြက်မလဲပိတ်သက်ကရောဘာပြောမလဲဟာကွာရော့စတီဝတချင်းကဘာကြီးမှန်းလဲမသိပါဘူးကွာဆိုပြီးမြမပြီမှာလူတစ်တန်းတေးလက်တက်နေနဲ့ဝင်တိုးနေတယ်ကိုရော့ကြီးပဲနာမည်ပြက်မယ်ဟုတ်တယ်မို့လားကိုရော့ဟုတ်ဟုတ်ဟုတ်ကဲ့ရော့စတီဝရောင်းနာနာနဲ့ခေါင်းကြီးပြန်သည်မြမဆူကြောမှကျင်းသွားပြီးအေးအဲ့ဒီတော့နောင်တချင်းဆိုမယ်ဆိုရင်ကျွန်တော်နဲ့လိုက်တဲ့တချင်းကြီးပဲဆိုဒါမှတချင်းကြီးချေကအနှုတ်မခံရမှာမမိရဲ့နော်ဟုတ်မမမမိပါတယ်ရော့စတီဝီအဖြစ်စကားကိုမြန်မာဆိုကြောကလေးမှမကျင်နိုင်သေးပဲဖြစ်နေရင်ကျွန်တော်တန်ကိုပါတူပြီးဆိုပြတိလားခမညာရော့စတီဝီကြီးကြောင်သွားပြန်ဤမြန်မာဆိုကြောကလေးမှရှင်းနေသည်ယံအတန်လေးဗျာအတန်ကျွန်တော်တန်ကိုတူပြီးဆိုတော့ကျွန်တော်ဘာသာပြန်တဲ့ခါအကက်ကဲမရှိနိုင်တော့ဘူးဗောဗျာနောက်တချင်းလဲရွေးစရာမလိုတော့ဘူးပေါ့ကဲလိုက်ဆိုကြည့်ဟုတ်ဆို၍အရှိမဦးဆောင်ဆို၏ရော့စတီဝလည်း၎င်း၏တန်နေတန်တာတိုင်းလိုက်ဆို၏မြမဆူကြော်ကလေးမှဝမ်းသာအားဖြင့်တူတယ်ဗျာတကယ်တူတယ်ဇိုဟန်ကျွန်တော်တော့မကောက်နာလေပြီအတန်းကတပုံစံနဲ့ပဲခမဟုတ်တယ်ဆီယာနဲ့ကိုရော့စတန်နဲ့ကတပုံစံနဲ့ပဲဒါပေမဲ့အဲမေးရိုက်မေးဝဲပဲနင်းနေလို့တယ်ကိုရော့ကြီးမပြန်ခင်မြမဆရာကြီးစီမှာမေးရိုက်မေးဝဲနေကျုံလုံးတင်းသွားလိုက်ပေါ့ဟုတ်တယ်မဟုတ်လားမြမဆူကြော်ကလေးဤငယ်မွေးချံပေါက်အစိုးကြောရောင်ရောင်မင်းသားရောင်ရောင်စပေးနီးချောင်ချောင်နဲ့တပုဝင်ထောက်ဤကင်ထားတော့တချီကြီးကတသိန်းပြန်လုပ်လိုက်ရင်ယော့ကိုရောရမယ့်ငွေဟုကြံငွေကိုရော့စတီဝစ်ကိုထုတ်ပေးပြီနင်းကိုကြံသေးတယ်ဟုဆိုပြီးငွေများကိုပြန်ယူလိုက်သည်ပြီးနောက်နော့စတုတ်ကယူအောင်မယ်ခမနော့စတုတ်ကလေဗျာကိုရောကြီးတချင်းနေမူရင်တန်စီမပြတ်ပြန်စုံနိုင်တီးနိုင်ဖို့အတွက် notes ထုတ်ထားရသေးတယ်။ notes တုတ်ကားကတပုတ် 2000 အပုတ် 50 ဆိုရင်တသိန်းခုဆိုရင်ငွေများကိုရေးတွက်လိုက်ပြီ။အောင်မတေချာစင်းတွက်လိုက်မှကျုပ်ကတောင်ကိုရော့စီမှာတတောင်းပြန်ရအောင်မယ်။လာတာပြန်ပြီးတတောင်းခမခမရီပါလီလုံနေနဲ့အခုချုပ်မှအောင်ရှင်းတတောင်းပြန်ပြီခမကျွန်တော်ကပြန်ပေးရမယ်ရော့စတီဝီရောင်းနာနာမီကိုမြန်မာဆိုကြော်လေးမှအေးလေဗျာခမပြန်ပေးရမှာပေါ့ခမတချင်းနေကျွန်တော်ပြန်ဆန်နိုင်ဖို့အတွက် notes ထုတ်ရတယ် notes ထုတ်ကတပုတ် 2000 နဲ့အပုတ် 50 ဆိုတော့တသိန်းခမကျွန်တော်စီရရမှာက 9000
ဒီတော့တက်တောင်းပြန်ပြီမြန်မာစူကျော်လေးရဲ့စကားကိုကြားသည်နဲ့ Rusty ဝမှာချက်ချင်းငိုမဲ့မဲ့ဖြစ်သွားပြီဟာဗျာပတ်စံလေးရမလားလို့မိုဘိုင်းကလာတောင်းပါတယ်လမ်းစီစားစီချုံနေပြီငွေတက်တောင်းမှာထပ်ဆိုင်နေရပါလားလောက်ပေါင်းအဖရဲ့အဟိဟုတ်ကျွန်တော်ပဲလည်ယူဆိုတဲ့တော့ကြောင့်ကျွန်တော်လည်းမနေတာတော့ပဲအေးဟုတ်သားပဲကွယ်မောင်ရင်ကလည်းသူတချင်းလဲဆိုသည်ငွေလဲပြန်ဆက်ရသည်ဆိုမကောင်းပါဘူးကွယ်ကျွန်တော်ဤဖြန့်ဖြီးပြောဆိုသောစကားကိုမြန်မာစူကျော်လေးမှာအလိုမကျသလိုမျက်မှောင်ကိုယ်၍အောင်မစီနာနဲ့လဲစိုးပြရသည်ကျေးဇူးမတင်နေပြင်ကုန်ကြစီပါမဆိုင်ချင်ဘူးပေါ့လေဟုတ်လားအစကလေးကအပြည့်စုံလုပ်ထားပေါ့ဗျနော့စလီထုတ်ထားကာရာအိုကေခွေလေးထွက်တိုင်းဒီမှာပြန်တီးတာတောင်မလို့အခုအဲ့ဒီလိုမလုပ်ထားတော့ကုန်ကြစီကလေးပြန်တော့နာတော့ငိုသလိုရေသလိုလုပ်နေပြီဒါမျိုးကအလျှော်ပေးလို့မဖြစ်ဘူးလာထတတောင်းဟုတ်ဆိုရေရော့စတီဝုဒ်ထံမှမရမကပြန်တောင်းနေတဲ့ဖြင့်ကျွန်ုပ်မှပင်ရှားမှနေ၍ပြီးနေရာဝင်မရှိတော့တော့ရော့စတီဝုဒ်၏ဘောင်းမီ၆ထည်နှင့်အင်ကြီးလေးတွေကိုငွေတတောင်းနဲ့ဈေးဖြတ်၍မြမဆူကျော်လေးလက်ထက်သို့အလိုက်ရရှာတော်လေသည်မြမဆူကျော်လေးမှရရှိသောရော့စတီဝုဒ်၏ဘောင်းမီနှင့်အင်ကြီးများကိုလုံကြီးဆုံးနှင့်ထုတ်ပြီးသူ၏တပည့်တို့အားကဲမိုဘိုင်းငွေလာတောင်းတော့ရော့စတီဝုဒ်မှကျကျနေနဲ့လေးလေးစားစားပြန်ပူဇော်သွားတော့လက်ဆောင်ဆိုပြီးဂျန်နေတဲ့ထေအောင်တပုံလေးပါလေးရိုက်ထားလိုက်ပါဦးဆို၍ရော့စတီဝုဒ်နဲ့တူထုပ်ကိုတယောက်တစ်ဖက်ကိုင်းပြီးတပုံများတစ်ဖက်ဖက်ရိုက်လေသည်ပြီးမှကဲပါမယ်ကိုရော့စ်အင်္ဂလန်ပြန်ရောက်ရင်ဘွန်ဂျိုဗီတို့အဲရိုစမစ်တို့ကိုလည်းပြောလိုက်ပါဦးသူတို့တချင်းနေလဲကျွန်တော်တို့အများကြီးဆိုထားပါတယ်လို့အဲ့ဒီအတွက်မူဝိုင်းဝင်လာတောင်းပါအောင်လို့ဆက်ဆက်ပြောလိုက်ပါအောင်နော်မိမိနေနေအောင်ဟုတ်ဆို၍ဇောက်ဇောက်ဆောက်ဆောက်နဲ့လစ်သွားလေတော့ဒီတမောင်းဘလို့လို့မလဲဗါရေမူပိုင်ခွင့်လာတောင်းပါလေပတ်စံမြရတဲ့ပြီအဝိစားပါကုန်ပြီကျွန်တော်ပြန်မို့လမ်းစိတ်လည်းမရှိတော့ဘူးကြံစမ်းပါဦးဗါရေဒုက္ခတော့များပြီထင်မအိမ်အဒါမှအခက်ပြီမူပိုင်ခွင့်လာတောင်းတော့ရော့စတီဝုဒ်မှာအပြန်လမ်းစိတ်မပြောနဲ့အဝိစားပဲမရှိတော့သူ့အတွက်လမ်းစိတ်ရအောင်မြည်တို့လောက်ရမြည်နီဒီအတိုင်းဖြစ်ချင်အဖြစ်ဟူ၍ပြစ်ထားခဲ့လေလေကဘာကျော်အစိုးကျော်ပေါ်မှာနေ၍ဝစ်စစ်ပုံနှလုံးနဲ့တလန်းဝင်တလန်းထွက်အတန်းအားကိုနဲ့လေလေတောင်ရန်စတော့တော့ဘုံတူးတို့အတန်းတွေကိုရောက်ရကြရောမီထို့တို့မဖြစ်အောင်ညီတို့ကျင်ရမီနီကျွန်ုပ်လည်းမကြံတတ်ထို့ကြောင့်စိန်အောင်အစုံလုတ်သည်ခညာထေဝါတော်တစ်သားဆိုင်မှုကြီးတွင်မြေပြူနှင့်ကြောင်ချစ်ထားသလိုရေးထားသောလည်ရည်စုံထို့ဆိုင်မှုအောက်တွင်ရေးထားသည်မှာနှစ်ဖားကလောကက်တဲ့ကျင်းမဆာရုပ်ရှင်မင်းသားတီအကုန်လုတ်သည်တဲ့ကျွန်ုပ်လည်းဆိုင်မှုကိုကြည့်ပြီးချန်လေးကိုလန့်ဝင်လိုက်သည်နှင့်လေကလေးတချွန်ချွန်နဲ့ကတ်တိုင်ထနေသောကြောညာဒါရိုက်တာဗီဒီယိုမင်းသားနာမည်ကြီးမော်ဒန်ပွဲစားစီးရီးစီစဉ်သူအစိုးကျော်စာရေးဆရာဓပုံဆရာစိန်အုံးကိုအခန့်တင်တွေ့ရသည်ကျွန်ုပ်ကိုတွေ့သည်နှင့်စိန်အုံးမှာရကင်းကဘာမှမဖြစ်ထားဘူးသလိုဝမ်းသာရဖြင့်ဟာပေါ့မထွက်ရအောင်တော်ကြပါပြီတလေးရလို့လာတာလားဒါမှမဟုတ်ကတ်စတဲ့ဘူးလားခြေသိမ်းညက်ဘူးလားကြောညာရဲဘူးလားအလူကြီးချူလို့လားခု၍ရှွန်းရှွန်းဝေးနှုတ်ဆက်နေလေတော့သည်ကျွန်တော်လည်းငကူကလေးကတကောင်သားကိုကြည့်မြတော့အခန့်ရှိတော့လေရော့စတီဝုဒ်အရေးကြောင့်စိတ်ကိုအသာချုပ်ထင်း၍ရော့စတီဝုဒ်နဲ့မိုဘိုင်းခွင့်အကြောင်းကိုပြောပြလိုက်ရလေသည်အနီစင်ဟုတ်သည်ကျွန်တို့၏စကားကိုနားထောင်ပြီးစုတ်တက်တက်နဲ့အဘာလို့ဖြစ်ကတနာတရားအခုကျွန်တော်စီလာတာခလုတ်တီလို့အဖိတတာပေါ့ခလုတ်တီမှာအမိတရလေလို့ဆက်မှာကွဲ့ကျွန်တော်၏စကားကိုစင်ဟုတ်မအိုးကျွန်တော်ကမအမိမတာမှမကွဲ့အဖိဖာတာဗျာကျွန်တော်လည်းစက်ပြုံနေရင်စကားဆက်များနေရမည်ဆို၍အေးပါကွာမိဘသားမင်းအဖိဖာတာပဲဖြစ်ဖြစ်အစီဖာလာပဲဖြစ်ဖြစ်ကုညီစမ်းပါဦးစိန်အိုးမှာကျွန်တော်စကားကိုမိမိညီပြုံး၍ခေါင်းတက်ဆက်ဆက်ညင်ကကုညီဆိုတော့လေကုညီရတာပေါ့ဒီလိုကုညီလိုပဲစိန်အိုးအစုံလို့တည်ဆိုတော့အကျိုးဆောင်လုံငန်းကြီးထူထောင်ထားတာပေါ့ဗျကဲကဲရော့စတီဝုဒ်ကိုခေါ်လာသူ့ပြန်နေသေးအောင်ကျွန်တော်စီစဉ်ပြလိုက်မယ်ဟုတ်လားဟုတ်ဆိုလိုက်ရကျုပ်လည်းလုံစာဝမ်းသာသွားပြီဟေးတကယ်လားစိန်အောင်မကျွန်ုပ်ကိုမိမိညီပြုံးရကြီးကစိန်အောင်ကလူကြီးကိုဗုဒ္ဓပြောပါမလားရော့စတီဝုဒ်သွားပအောင်ခေါ်ခဲ့ကျွန်ုပ်ဤစကားကြောင့်ရော့စတီဝုဒ်ရဲ့မျက်နှာတွင်မျက်နှာဝင်းတက်သွားပြီတကယ်လားဗျကျွန်ုပ်လည်းရော့စတီဝုဒ်ကိုမိမိညီပြုံးရင်လူကြီးကဗုဒ္ဓပြောပါမလားကွယ်ဒါဆိုခုပဲသွားရအောင်ရော့စတီဝုဒ်ဤလောဆောင်မှုကြောင့်ကျွန်ုပ်တို့လည်းစိန်အောင်အိမ်တို့အလင်းမြန်ထွက်ခဲ့ကြလေသည်စိန်အောင်အိမ်တို့ရောက်တော့အခန်းသင်ပင်နေရှိတွင်ထမိန်များကိုစိန်ပင်တစ်ပြေးထိုင်းရှုံနေသောစိန်အောင်ကိုတွေ့ရလေသည်ကျွန်ုပ်တို့ကိုတည်တည်နေစိန်အောင်မလာအဘနဲ့ကိုစရောစီယော
ဒီမှာကျွန်တော်လည်းထမင်းအပ်ထည်တွေရလို့ထိုင်းရှုံနေတာအိမ်မတက်ရအောင်ဟုတ်ဆိုလိုက်ရရော့ဂျီဟိုမှာမယုံကြည်သလိုထမင်းပုံကိုတက်လက်လုံစွာမတန့်ပြန်သောဥပဒိပိုင်ရှင်စေယုံကိုတက်လက်ကြည့်၍အိမ်ပေါ်သို့ကျွန်တော်တော့မှထက်ကျမကွာလိုက်တက်ခဲ့လေသည်အိမ်ပေါ်သို့ရောက်သောစေယုံသည်ခြေနောက်တစ်ခုရှည်ရလိုက်ပြီကိုရော့ဆူဆိုပြီးခြေနောက်ကိုမျက်စပ်ပြလိုက်ရာရော့ဂျီဟိုမှာတစ်ချက်တုံးတက်သွားပြီးကျွန်ုပ်လက်မောင်းကိုအာကိုတကြီးဆုပ်ကာကောင်းကိုတက်တက်ခါပြီဟင်းဟင်းမလို့ဘူးဒါမျိုးမလို့ဘူးထမင်းငှက်ချင်ငှက်ပါစီကျွန်တော်ဝါသနာမပါဘူးဟုဆို၍အကြောက်ကန်ကြီးနေသည်စိန်အုံးမှလည်းမလျှော့မဟုတ်ဘူးကိုတော့ချောင်းနဲ့ဝင်လိုက်ဟုဆိုပြန်သည်ဂျူရာစတီဝမှလည်းအကြောက်ကန်ကြီးဤဟင်းကျွန်တော်မိကောင်းပါခင်တာသမီးပါဗျာရော့စတီဝေစကားကိုစိန်အုံးမှတိတယ်လေဒါကြောင့်ခေါ်ထားတာဝင်လိုက်ရော့စတီဝကောင်းကိုတက်တက်ခါပြီဝင်ဘူးဗျာဝင်ဘူးအဘကြည့်ပြောပါအောင်ဗျာအပြန်လဲစိတ်စီစဉ်ပေးမယ်ဆိုပြီးကျွန်တော်နဲ့တင်းဝင်ခိုင်းနေတယ်ခုဆို၍ကျွန်တော်ဤလက်မောင်းမင်ကိုအာကိုတကြီးစုပ်ကင်ပြီးအိမ်မြောင်တဖွဲတွေ့ကတ်နေလေသည်စိန်အုံးမှရော့စတီဝတ်ကိုစိတ်ပြတ်သလိုကြည့်ပြီးပြောရခက်ပါပြီကိုအင်္ဂလိပ်ရဲ့ကဲအဘပဲရင်ဝင်ပြလိုက်ခုဆို၍ကျွန်ုပ်အားကျွန်တော်နဲ့တင်းဝင်ခိုင်းလျာအိုးအဘတို့ကတကြည့်ပါပြီကွယ်ဒါမျိုးဝါသနာမပါလို့လူမျိုးကြီးလုံနေရတာကြည့်ခုဆိုလိုက်ရစိန်အုံးမှာကျွန်တော်တို့နှစ်ဦးကိုလုံစွာစိတ်ပြတ်တယ်လို့ကြည်ပြီးကျွန်တော်နဲ့ဝင်ခိုင်းတာဘာမှမမတော်တရားမလုပ်ဖို့မဟုတ်ပါဘူးဗျာဟောဒီမှာကြည့်ဟုဆို၍ကျွန်တော်လမ်းပြလိုက်ရဟာဟင်ကျုံနဲ့ရော့စတီဝနှုတ်စလုံးဗစက်အဟောင်းသားဖြစ်သွားကြအောင်အံ့အားတင်သွားလေသည်ကျွန်တော်နဲ့တွင်မလုံမရက်တီရှိနေသည်မှာမေဒိုလင်တစ်လက်နဲ့တရုတ်လက်ဖြင့်ကက်ဆက်ဆုပ်တစ်လုံးဒါကရော့စတီဝအန်ဟိုတကြီးမိကိုစိန်အုံးမှာအတန်သွင်းမလီရော့စတီဝပိုး၍အာအတင်းသွားလီဟင်အတန်သွင်းတာအော်ဒီယိုထဲမှာသွင်းမှာမဟုတ်ဘူးလားဘယ်နဲ့အော်ဒီယိုထဲသွင်းအသွင်းရမှာလဲအော်ဒီယိုမှာစူတီးကအော်ဒီယိုကြီးနဲ့မနဲ့ကုံတော့မှာပေါ့ဒီမှာမေဒိုလင်နဲ့ဒုံးနှလုံးတိပြီးဆိုးထလိုက်ဘာမှမဟုတ်ဘူးဒီကမေဒိုလင်သမားတွေလည်းဒီလိုပဲလုပ်တာပဲရော့စတီဝပိုး၍အာအတင်းသွားပြီဟင်ဒီလိုပဲသွင်းနေဟာဗျာကျွန်တော်တို့ကခင်းတော့ကြတာပါဟုငိုမဲမဲနေဆိုလိုက်ရစိန်အုံးမှာကဲခင်တော့ကြရပါဘာကြီးနောက်မှာပြောခုတန်သွင်းမယ်ဟင်အခုတန်သွင်းမယ်ကျွန်တော်တချင်းကြီးရော့စတီဝေးစကားကိုစိန်အုံးမှာအလိုမကျတယ်လို့ဖြင့်ဘာတချင်းကြီးကလို့လို့လဲကိုရော့စရဲ့အသက်လေးရဲ့တရားသူရဲ့ကြံချောင်းရဲ့ပေါင်ဆွထုတ်လိုက်ရပြီကဲချောင်းနဲ့ဝင်ချိန်မရှိဘူးဟုဆိုလိုက်ရရော့စတီဝေးမှာပါဇက်အဟောင်းသားနဲ့ချောင်းနဲ့ဝင်ထိုင်လိုက်လိမ့်သည်စိန်အုံးမှာယခုမှအလိုမကျတဲ့ဖြင့်ကဲကိုရော့စမဲဒိုလီလေးကင်တာစမယ် ready 1 2 3 4 go အလုံးကြီး6စိန်အုံးကက်ဆက်ခလုံနှိမ့်လိုက်သည်နှင့်မြိုင်ဆိုင်သောမဲဒိုလင်တန်နှင့်ရော့စတီဝူ၏ကိုယ်ရှာရှာတန်ဒုံတုံတုံဒုံတုံတုံကိုရော့စချစ်တဲ့တရားသူသဲလီရဲ့သဲလီရဲ့မျက်နှာဟာဟူခုံးနဲ့တူလို့ချစ်မိတဲ့ကိုရော့စမှာနကနိုင်ဓာကြီးနဲ့တရားတစ်ချိန်မြောက်ချစ်ခွေပန်းမိပါတယ်တုံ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 အသေးလေးရဲ့ကိုရော့စရဲ့ကိုရော့စရဲ့အသေးလေးရဲ့ကွယ်ဒဲလီရလည်းမင်းကလေးကိုရော့ကလည်းယောက်ျားလေးမို့ရှောင်းလေးကျောင်းမှာစုံမိတယ်နွားချီရောက်ကလေးကဖတ်ငယ်လို့စူဟာဟာနှကန်းပိုင်ရှင်အသေးလေးကိုအမှားစကားပါလိုက်ချင်ရဲ့ကြံချောင်းသားကြီးတခွာသည့်တောင်လီးလို့မရပါတယ်တုံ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 ကောင်းတယ်ဗျာဒါကြောင့်ကိုစရောကြီးကဘာကျောနေတာတိုက်တယ်ဗျာကဲကဲအချိန်ရှိအောင်နောက်တစ်ပုတ်ဆက်လိုက်အောင်စိန်အုံးစကားကြောင့်ရော့စတီဝမဟင်နောက်တစ်ပုတ်ကျွန်တော်ဘာလို့ဆူရအောင်မလဲရော့စတီဝကြီးအမေကိုစိန်အုံးမလဲကူစားပင်ဒီတစ်ခါမြမလေးရဲ့ပန်းရဲ့ကိုကမျက်နှာမွေးရဲ့ပေါင်ဆူထက်လိုက်ကြပြီဟုတ်ဆို၍ကက်ဆက်ခလုတ်ကိုထပ်ဖွင့်လိုက်ရရော့စတီဝမှာမဲဒိုလင်တီး၍ပြန်ဆိုလိုက်၏ဒုံတုံတုံဒုံတုံတုံကော်ဖီပန်းကြိုက်တဲ့ညီမလေးရဲ့ကြော်စားလို့လဲရပါတယ်ချစ်စားလို့လဲရပါတယ်ရွာရဲ့အလူဝဲတွေမှာနှက်ကြောအလှပကိမှုကိုလိုမျက်နှာမွေးပန်းကြိုက်တဲ့ညီမလေးပန်းစင်နိုင်ဖို့ကွယ်ပန်းလာလာစိုက်ပျိုးထားတယ်ကော်ဖီပန်းတကင်းတညင်းဒီတောင်အစ်စ်ပါပါပါတယ်တုံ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 ဟာကောင်းနေဗျာတကယ်ကိုကောင်းတာ
ဒါကြောင့်ကိုဆိုတော့ကြည့်ရကဘာကျုံးနေတာဟုဆိုလိုက်စင်။ဘာရီကောင်းရလဲကိုစင်ဦးရဲ့အတန်လာရတော့လှန့်ကြည့်လိုက်ရ။ပြန်ဆိုသည့်အဆိုကျော်လို့စိတ်အုံအားရဝမ်းသာဖြစ်ဒီမှလေရော့စကီကိုအတန်သွင်းနေတာ။ပြန်ဆိုသမားနှစ်ဦးမျက်လုံးများဝင်းလက်သွားပြီ။ဟိဟုတ်လားဒါဆိုကျွန်တော်တို့ပြန်ဆုံမယ်လီ။တယောက်ကအာတက်တယောပြော၏။ကြံတယောက်မှအိုးအခုဆိုရင်တခွေပဲရမှာပေါ့။ तू ကဒီရပြန်မှလေရင်ပြက်လီမြန်ပြက်ကြပါစီစူတောင်းပြီးတီမပြန်ဆိုရင်အလွမ်းမပြက်ရော့စတီဝတ်ဆိုပြီးသူ့တချင်းနေအများကြီးပြန်ဆိုလို့ရတာပေါ့ကွာကြံတယောက်မှသူ့ဤစကားကိုအသေးချာစဉ်းစားပြီးအေးမင်းပြောတာပိုကောင်းတယ်ကွာဒါဆိုလာဒီနေ့ဟိုရုပ်ရှင်မင်းသားလောက်တဲ့38မိနစ်နှစ်ပွဲရှိတယ်သွားစူတောင်းရအောင်ဟုတ်ဆို၍ခတ်တုတ်တုတ်ထွက်သွားလေတော့သည်သူတို့ပြောစကားကိုကြောက်တော့ရော့စတီဝတ်မှသာဟာဗျာပါသူတို့ကျွန်တော်တချင်းနေပြန်ဆုံနေဖို့ကျွန်တော်ကတီးပြရမလို့ဖြစ်နေပြီဘလို့လဲဗါရဲ့ဟုတ်ကျွန်တော်ကိုလှည့်မရကျွန်တော်ကလည်းသူ့အားတက်စီရင်ရွေချက်ဖြင့်ဒီမှာကတော့ဒီလိုပါပဲကွာအဆူရောသာတင်သူ့တချင်းနေအားလုံးပြန်ဆုံတဲ့ပြင်အဆူရောရဲ့သားတွေတမိတွေပါအဆူရောဖြစ်ကုန်ကြတာပါပဲခိုင်ခိုင်စိတ်မကောင်းစရာတွေတွေ့နေပါနဲ့အပြန်လမ်းသေးရအောင်သာထက်ကြိတ်လိုက်ပါဦးဟုတ်လောဆောလိုက်ရရော့စကီဝကြီးငိုတမ်းပါကြီးနဲ့တီးဆိုလိုက်ဒီမှာငိုချင်းยีกะมะซูดานอเปียปี้ตะเมียงเวยูเปียนโนอลูคันตะลูชูเปียนตะบออะช่อโนมูบายกွေมาชုံอมลีมูบายกွေมาชုံชုံสเกบยออมลีก้าวจาดีเยล่ะก้าวจาดีเยล่ะหิง40จองงาบုတ်ซุมมาลาตองยะเดมูบายกွေเยเออะกูเมียจารอตุมาเลโกบายตะฉิณีเนกูมาเลโฮเทลจุยีเนဟေးလူကြိုင်းရေးသရပါကွယ်ငိုချင်းဆက်အကျွေးစိတ်နဲ့မဖြေသာနိုင်နဲ့ချွေးသိက်ကမေဒိုလင်ကိုကိုတိုင်းစူတည်ရတယ်မောင်ရောစိတ်ထိတ်ပါကွယ်ကျွန်တော်ဤချွေးသိက်ကမအူမလဲအပူသေးအိုးပြန်ဆိုလရလို့ဒီဖို့စူတောင်းအောင်မလီဒီဖို့စူတောင်းတောင်းအကြည်တော်